ကိုင်းတိုင်းဒေသကြီးမုံရွာခရိုင်မုံရွာအခြေစိုက်သတင်းမီဒီယာများနဲ့ရပ်ဖက်ဖွဲ့စည်းများစုပေါင်းကစက်သွယ်ဥပဒေပုံမှန်66ကာကြီးပြင်ဆင်ရေးအတွက်လူဝင်အား100ကျော်ကဒီကနေ့ဇွန်လ18ရက်နေ့မနက်ပိုင်းကမုံရွာမြို့မှာဆန္ဒပြတောင်းဆိုမှုပြုလုပ်ခဲ့ပါတယ်စက်သွယ်ဥပဒေပြင်ဆင်ရေးအတွက်ဆန္ဒပြတောင်းဆိုမှုကိုမုံရွာမြို့မှာရဲစခန်းရဲ့တရားဝင်ခွင့်ပြုမိန့်နဲ့ပြုလုပ်ခဲ့တာဖြစ်ပြီးမုံရွာမြို့ပြည်သူ့ဘော်လုံးကွင်းရှိမှကနက်ဦးစုပေါင်းပြီးဘော်လုံးကွင်းမှတမာရန်လမ်းမီပွိုင်းတမာရန်မီပွိုင်းမှမုံရွာအချင်းထောင်မုံရွာမြို့တရားရုံးမုံရွာမြို့မှာရဲစခန်းဘိုးချုပ်ကြေးရုပ်ကနေပြည်သူ့ဘော်လုံးကွင်းရှိအထိတပတ်ပတ်ကလှည့်လည်ဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်အခုလိုဆန္ဒထုတ်ဖော်မှုနဲ့ပတ်သက်ပြီးဆန္ဒပြဦးဆောင်သူကိုစိုးဝင်းစွေကလည်းခုလိုပြောပါတယ်တက်လာပြီးနောက်ပိုင်းမှာပုံမှန်66ကလည်းဆွဲတဲ့အမှုတွေက68မှုတွေရှိလာဆိုကြတော့မတရားများလာတယ်ပေါ့ဗျာဒီပုံမှန်ကပြောရမယ်ဆိုလို့ရှင်ဒီနေ့ခင်မှာ online သုံးဆွဲနေတဲ့လူတွေကိုအချိန်မရွေးအချုပ်ထဲဖမ်းတယ်လို့ရတယ်ပုံမှန်ပြနေတဲ့ခါကျတော့တရားကိုကျွန်တော်တို့ကဒါဆန့်ကျင်ကန့်ကွက်တဲ့နေနဲ့ဒီလိုချောင်းမှုလုပ်တာပါဗျာပြေမှာပါတဲ့ကျွန်တော်တို့ပုံမှန်354ကာကြီးမှာရှိတဲ့နိုင်ငံသားတွေရဲ့လွတ်လပ်ခွင့်ကိုဒါဒီပုံမှန်ကချင်းချောင်းနေတဲ့သဘောရှိတယ်ပြီးတဲ့ခါကျတော့ကျွန်တော်လူ့ခွင့်ရေးကြေညာစာတမ်းအပိုက်16မှာရှိတဲ့ဒီလူသားများရဲ့လွတ်လပ်စွာခင်မြန်ယူဆပိုင်ခွင့်ထုတ်ပေါ်ပိုင်ခွင့်ဆိုတာကိုလည်းပဲဒီပုံမှန်ကကန့်တက်တဲ့သဘောမျိုးရှိနေတဲ့ခါကျတော့ဒီပဝင်းကျင်မှာလည်းဒီပုံမှန်နဲ့ပတ်သက်လို့ဟိုတော်တော်လေးကိုဝေဖန်နေတဲ့အပိုင်းရှိပါတယ်ဗျာအားကြောင့်မလို့ကျွန်တော်တို့ဒီမှာမောင်မာရှိတဲ့သတင်းသမားတွေနဲ့ကျွန်တော်တို့ဒီရက်ဘက်အဖွဲ့တွေစုပေါင်းပြီးတော့ဒီလှုပ်ရှားမှုကိုဆောင်ရွက်ခြင်းဖြစ်ပါတယ်ဗျာအခုလိုဆန္ဒထုတ်ဖော်မှုနဲ့ပတ်သက်ပြီးဆန္ဒထုတ်ဖော်ရမှာပါဝင်သူတူဦးဖြစ်တဲ့မော်ရွာခေဆက်သတင်းစာတိုင်းမှ CEO ဦးကျော်ကျော်ဝင်းကအခုလိုပဲပြောပါဗျာ။ဒါကတော့ဒီသက်သွေးဥတွေပုံမှန်ဆိုရင်မလဲဘလို့ဆိုကျွန်တော်တို့ဟိုပါကပုံမှန်သရေဖြစ်တယ်ဆိုပုံမှန်ငါးကရှိတာပုံမှန်ငါးကလည်းစွဲလို့ရတာ66ကောက်ကိုင်းနဲ့စွဲရဆိုတာအာမခံမရဘူးအာမခံလည်းမပေးဘူးဝိသိနဲ့သူတော့ပေးတာပေါ့ဗျာ။အဲ့တော့ဆောက်တဲ့ကြောင့်ကြီးကမတရားတဲ့ပုံမှန်လိုပဲပြီးတယ်နော်ဆန္ဒထုတ်ဖော်ရမှာတော့ဆန္ဒပြလူဝင်အားတရားကျော်ကလမ်းတစ်လျှောက်မှာစိုင်းဘုတ်ပိုစတာဗနိုင်းများအကင်ဆောင်ကစက်သွေးဥပဒေပြင်ဆင်ရေးပြည်သူကိုဖိနှိပ်နေတဲ့ဥပဒေအလိုမရှိပုံမှန်66ကာကြီးဖျက်သိမ်းရေးလွတ်လပ်စွာရေးသားထုတ်ဖော်ပြောဆိုခွင့်ရရှိရေးမီဒီယာဖိနှိပ်မှုအလိုမရှိစားတဲ့အချက်၅ချက်အားကြွေးကြော်ဆန္ဒပြတောင်းဆိုခဲ့ကြတာဖြစ်ပါတယ်ဆက်သွယ်ဥပဒေပုံမှ66ဂါကြီးဖြင့်မီဒီယာတွေကိုဖိနှိပ်မှုအပေါ်မီဒီယာလွတ်လပ်ခွင့်ရရှိရေးအတွက်သတင်းသမားများစုပေါင်းပြီးလက်ပတ်ဖြူလှုပ်ရှားမှုကိုမြန်မာသတင်းသမားများကာကွယ်ရေးကော်မတီကပြီးခဲ့တဲ့ရက်ပိုင်းကရန်ကုန်မြို့မှာပြုလုပ်ခဲ့ပြီးမြို့အချို့မှာလည်းအဲဒီလှုပ်ရှားမှုတွေကိုပြုလုပ်ခဲ့တာပဲဖြစ်ပါတယ်။